ยามเดียพิธีอดีงกระดาษในบ้านช่วยพี่เมียกูรวยกูโตอาจารย์เลี้ยงเมียโตอดีญาณดูเพียยาลุยยาลุยเมียเมาบิวลุยนายดีพิจารณ์สิอาลุอาบันเด อรุณีอุโบนิสระอุโบตริเลปะเมอาลองเชปาติลาอยู่ใจอ่อนนะยะมาวดามิตังวดีตะนโมตัตตะภะคะวะโตอะระหะโตธัมมาธัมโมดัตตะ Dharanangisami, Dhammandharanangisami, Tangandharanangisami Tudiyambi Bodhandharanangisami, Tudiyambi Dhammandharanangisami, Tudiyambi Tangandharanangisami Tadiyambi Bodhandharanangisami, Tadiyambi Dhammandharanangisami, Tadiyambi Tangandharanangisami Titaranagamanambri Ponam Panadi pada wiramani tekavadam tamadi yami Adina dana wiramani tekavadam tamadi yami Abhyama sariya wiramani tekavadam tamadi yami Uddhavada viramani dekavadam tamadhi yami Duramiraya misabhamada dana viramani dekavadam tamadhi yami Vikala bhojana viramani dekavadam tamadhi yami Nisa, Kita, Wadita, Vituka, Dadana, Malaganda, Vilipana, Tarana, Mandana, Vivudana Dana Viramani Tekavadam Tamadhi Yami Ausadayana madayana viramani dekavadam tamadhi yami Lausumyaswa Dadawa Chanda kusi mevasi Ubayambi
kin sin we nyain e ja ba se lu a chin chin le ba chin kin sin ja ba se a thin de chin a chin chin kin sin ja ba se sin ye lo chin chen chen kin shin ja ba se ti tarani na taha athenga tamana gatam upodatha thilan dhamman darukan gatwa appamade na tambaditha ဆုံးရ81ခုနှစ်ဝါကောင်လာပြည့်ကျော်10ရက်နေ့ညမြင်းချံမြို့ကိုးဆောင်တိုက်ဝိရကတရားထိတိကာရီနှုတ်ကသင်္ကြီးက41ကြိမ်မြောက်ဆောင်းသံဃာတော်ရှင်သူမြတ်တို့အားဆောင်းအောင်ဆုနေစပင်ဆင်ရန်ကျင်းပခြင်းထိမ့်မှဖြင့်ဆင်ရန်ကျင်းပအထမမြောက်ညဓမ္မပူဇာသဘင်ဓမ္မရဏကုသိုလ်ရှင်ဥကျော်အေးဒေါ်စံအေးစန္ဒိတ်တန်းစီစက်မိသားစုများကဓမ္မဒါနပြုသဖြင့်ဆင်ရင်ကျင်းပါသည်ဓမ္မဒါနပလင်မြောက်ဝင်ယနေ့အလုံးသောသူတော်ကောင်းတို့အတွက်ကျွန်တော်မြတ်စွာဘုရားဟောခဲ့တဲ့မြတ်သောဒေသနာတစ်ခုကိုအကြောင်းပြုလို့ယနေ့ညဟောကြားနာကြားကြီးညိုကြမဲ့တရားတော်ကကဘာကြီးအတွက်လိုအပ်နေတဲ့အရာတဲ့ပေးသေးပါပါလေကဘာကြီးအတွက်လိုအပ်နေတဲ့အရာအဲ့တော့ကဘာကြီးကလိုအပ်နေတယ်ဘာကိုလိုအပ်နေတာလဲပေးသေးဒါလေးသိဖို့ပါပဲအတူကျုံပြောရင်ပြိဿရေတလုံးနေပါအဲ့ဒါပါလေးဆိုရင်မေတ္တာပါပဲပြိဿရေပါပါလေမေတ္တာပါပဲအဲ့တော့ယနေ့အဲ့ဒီကဘာကြီးလိုအပ်နေတဲ့မေတ္တာအကြောင်းအရာအနည်းငယ်နဲ့မေတ္တာပေါ်များခြင်းကြောင့်ရရှိလာတဲ့အကျိုးတရားကိုမြတ်ဗုဒ္ဓဟောခဲ့တဲ့မေတ္တာသုတ်တံကိုအခြေခံလို့ယနေ့အလုံးသောသူတော်ကောင်းတွေအတွက်အသင်တို့ဓမ္မလက်ဆောင်ပေးမှာကပါပါလေကဘာကြီးတွေ့လိုအပ်နေတဲ့အရာအရိဓမ္မဒေသနာကိုမဟောကြားမနာကြသေးမီဒီတရားဒေသနာတော်ကိုဟောကြားတော်မူခဲ့တဲ့ထိုဘုရားရှင်ကိုရောမြတ်ကြီးရဲ့ပါရမီတော်ဖြည့်ခဲ့ပုံ၏ကိုအာယုံပြုကြည်ညိုကြရအောင်ယောဇီနောအနေကဇာတိယံသဗ္ဗုဒ္ဓံဒါရမေင္ကဇီဝိတံပိပောရိပေမတောအလကမနသောအဒာတိဝအဋ္ဌိကတံဒါနပါရမိတေရောပရံအဘူရိသီလပါရမတိကံပိသာသမိတိယောဘယဓမ္မကတံဓမေကတိပကံနမမယောဇိနောငဘမညွယဝံကိုမယွန်းမထိတ်ခြင်းသေးစိတ်ဖြင့်နိနေခြင်းဘံမွဲခံ၍အောင်လန်းလွင့်သူအချင်းအောင်တော်မူမြတ်စွာဘုရားသည်နေကသာတိယံတိနေသုံးလေးကဏံရေး၍
Chintwe melwe miya jela swambhava li dinchi ni gavata te indu kala atvinnai. Pori bhimato pori nyanji yuerayam bhiti turi vitan tavinyuta swinyangu yayan seita lula taundaro ambujen jau. Tabodadaran guru yendui ete biyui. Chi piazi ete nalone bhamami yadi. Sali ganase indu ketuto tamita. Mari devi du ketuto zani mi veya nendagwa pieto. Engadi vidambi mandui mai yaza yoko enyi yue. Yosita begoing ajing enendagwa. Lue mia koma duinyang adada changu vendoma leve. Alaga manado ngada ngadami ngazaniga. Ngadi ngana ngajangandi. Ngada yajwe ngajwe ngwini ngami ngayang ngawu sawu. Tanami shakma biyao. Rama bhaipong se nalauma se dhauno mugadipshivi. Arigada alo shiya chen la gadi. Yomya mahu lugam boku miyatu duru ao. Tadi ye wanda venyu nyan yabu yangu. Se dham phyu phwe tara ye ve lupi ro mugadipalendi. Dhana bharami abhyadong li dhana bharami ro miyakulagao. Dhana bharami dhana upa bharami. Dhana bharamadha bharami dhivudo abhyadong li dhana bharami ro miyakulagao. Dharo bharando dhana bharami madamyo dhaja dhavadhalayam chato. Dila bharamari gambi dila bharami nikama bharami. Vinyā bārami, virīyā bārami, khandī bārami, dhisā bārami, dhetānā bārami, mitā bārami, upekā bārami, dhivudā bārami, ramyā bāngulē. Abhurīnta vinyūnyā yabhūyāngu, saitān yīzūdhara tūpjēn sīpū pshīcīnā mūgālīvī. Tādhāṁ dhu bharami sebhā acche bhuāga abhyāṁ dhūṁ zhe nūm malvē dhūī. Ētīyā dhāsūn dhāsā majāyā āṁ lāṁ ākūn lūṁ jīsūn dhā mūcīn jāṁ. Āgādhāṁ bhyamāna lūtūṁ bhūṁ dhūtūṁ. Mītūmya maśyā maśyā nāyum matū ākmatū nāyindī. Āmya kāmu pākū tūyē pṣitū. Payadam upayadam suji puensi kadam bhiu. Paramira nupin soywe yautamuji yautamuge libi wa yautamujin jau. Ega dipakam sambhatekam mamyame. Tandiyadajo demyo demyo geyati. Luyo nabhavyamamme yuengkabin ondo. Lungzungto tattvaruhi āgu mīgoyā dhaku dhītā kanyonyi dhavali pshetā muvitātā. Tānsīnāngāvā mānyokyā avāngu mayyāmbhati chinti sepien. Nīnī jīmpāṁ āmbuwe kāyue āmlān lūntūtō āmdhāmu miyāsvā payāgu. Me mayantoto miyaswa ngakkanāgu dungāntamo jyannoto di. Namāma mengala usrana lausāve jīswa goyo shiko pūtā java goyipaya. Namāma gono nalantumbha bhyāng bhyāk mangolaya yue karo miyano laso moga. Shikho unyo java goi miyaswa bhaya, miyaswa bhaya.
နေ့ဦးဇင်ဟောမယ့်တရားကဘာပါလဲကဘာကြီးတွေလူအပ်နေတဲ့အရာအရောဇင်တို့ရောဒီတမသောနာပလင်ဟောလာတာနော်တော်လေးလေးကြာနေပါပြီနော်အဲ့တော့ဒုပရိသတ်လည်းဒီဘုန်းကြီးဗတ္တရားဟောသွားသလဲဆိုတာသိမှာမဟုတ်ဘူးအဲ့တော့ဒီဘုန်းကြီးကလည်းဘယ်ပလင်မှာဗာတရားဟောသလဲဆိုတာပြန်မမှန်မိချင်ဘူးဖြစ်နေအဲ့တော့သိကြတာတော့ငါဒီတရားဒီမှာမဟောသေးဘူးနော်ဘာဖြစ်လို့လဲဆိုတော့တော်တော်များများမေတ္တာအကြောင်းအရာဟာမေတ္တာခရောနီးနဲ့ပတ်သက်ဆက်နွယ်မှပဲဟောလိဟောထားရှိကြတာမဟုတ်လားပြီးခဲ့တဲ့ဝါကောင်လာပြည့်ကမေတ္တာခါရဏိအဲ့တော့ဒီမေတ္တာခါရဏိနော်လွန်လာပေမဲ့အဲ့တော့ဦးဇင်းတို့လူသားအလုံးတတ္တဝါအလုံးတရားရာကတော့ငြင်းငြင်းချမ်းချမ်းအေးအေးချမ်းချမ်းလေးနေကြင်ကြတာပဲမဟုတ်လားအဲ့ဒီငြင်းငြင်းချမ်းချမ်းအေးအေးချမ်းချမ်းလေးနေဖို့နော်နေနိုင်ဖို့ဆိုဘာလို့မလဲအဲ့ဒီလိုအပ်တဲ့အရာဟာပြိသက်ရဲ့ယနေ့ကဘာငိမ့်ချမ်းဖို့အတွက်ပါပဲဟုတ်တယ်မို့လားအဲ့တော့လိုအပ်တဲ့အရာတခြားမဟုတ်ဘူးပြောခဲ့ပြီဘာပါလဲမေတ္တာတဲ့ကဘာကြီးလိုအပ်နေတာပြိသက်ရဲ့ဘာပါလဲမေတ္တာပါပဲမေတ္တာပါပဲဒါဆိုရင်မေတ္တာဟာဘာကိုမေတ္တာလို့ပြောမလဲသို့မဟုတ်ရင်မေတ္တာရဲ့သဘောဟာပါလိပြိသက်ရေတလေးသိဖို့လိုမယ်အဲ့ဒီအချက်လေးနှစ်ခုသိသွားရင်ပြိသက်ရေမေတ္တာဆိုတာဟာနော်ဘာဆိုတာတေချာပေါ့ရှင်းတယ်အဲ့တော့မေတ္တာနဲ့ပတ်သက်တဲ့အကြောင်းအရာတွေပြိသက်ရေအများကြီးရှိလိမ့်မယ်အဲ့ဒီတက်ကယနေ့ဦးသိန်းပြောချင်တာအကြောင်းနှစ်ခုရှိတယ်မေတ္တာရဲ့သဘောပြိသက်ရေဘာရဲ့သဘောအဲ့တော့မေတ္တာရဲ့သဘောပထမတစ်ချက်ကဘာလဲဆိုလို့ရှိရင်ဟိတာကာရပဝတ္တိလက္ခဏာတဲ့ပေတေအဲ့တော့ဘာလဲဆိုရင်အကျိုးအစီးပွားကိုဆောင်ရွက်တဲ့သဘောပေတာဘာသဘောနောက်မေတ္တာရဲ့နောက်သဘောတစ်ချက်ကဒုက္ခပနယနာလက္ခဏာဒုက္ခကိုဖယ်ရှားလိုတဲ့သဘောဝိသယေနောက်တစ်ခုကဒုက္ခကိုဖယ်ရှားလိုတဲ့သဘောဒါဆိုရင်မေတ္တာသည်ပြိသယေကောင်းကျိုးစီးပွားကိုလိုလားတဲ့သဘောနဲ့ဒုက္ခကိုဖယ်ရှားလိုတဲ့ပြိသယေသဘောသို့မဟုတ်ရင်စိတ်ဓာတ်ဟာဘာလို့ပြောမလဲမေတ္တာလို့ပြောမည်အဲ့တော့ပြိတ္တအဲ့ဒီမေတ္တာ၃မျိုးရှိပါလိမ့်မယ်ပြိတ္တမေတ္တာဘယ်နှမျိုး၃မျိုးပါဗျာအလုံးသိပြီးသားကြည့်ပါဦးအဲ့တော့ကာယကမေတ္တာဝစီကမေတ္တာမနောကအဲ့တော့ကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာအဲ့တော့ကာယကမေတ္တာဆိုတာဘာလဲဆိုရင်ခန္ဓာကိုယ်နဲ့နော်ကိုယ်တိုင်ကိုကြကိုတိလက်ရောက်ဆောင်ရွက်ပေးလိုက်တာအဲ့ဒါကာယကမေတ္တာပဲဝစီကမေတ္တာဆိုတာပရိသတ်ရဲ့ယနေ့ပြောကြတဲ့နှုတ်ရဲ့ဆောင်မှခြင်းပေါ့ကိုယ်ခန္ဓာကိုယ်နဲ့တော့မကူညီနိုင်ဘူးနော်အဲ့တော့သူတော်အကျိုးစီးပွားဖြစ်ဖို့နော်နှုတ်နဲ့ဆောင်ခြင်းပေးတယ်သူတော်ဘဒုက္ခဖြစ်နေတာသက်တရားရံဖို့နှုတ်နဲ့ဆောင်းမပေးတယ်အဲ့ဒါဗာမေတ္တာလေဝစီကမေတ္တာကိုယ်တိုင်ကိုယ်ကြလည်းသွန်းပြီးမလုံနိုင်ဘူးနော်အဲ့တော့ကိုယ်တိုင်နှုတ်ကလည်းပဲပြောခွင့်မကြုံဘူးဆိုရင်အဲ့တော့ကိုယ်နဲ့လည်းမတတ်နိုင်ဘူးနှုတ်နဲ့လည်းအဲ့တော့အချင်းနေမပေးဘူးဆိုရင်ပြိသက်ရေဘာနဲ့မေတ္တာထားရမှာတဲ့တော့စိတ်နဲ့မေတ္တာထားရမယ်ပွားရမယ်တဲ့အဲ့တော့မိမိနဲ့နော်
Sattek, Masattek, Along Tattawa Along, Konyo Chantari, Yajabasi, Beuba Andiri, Kinjabasi, Lu Preda Ye Sitega, Paloa Mali. Mita, Taya Me, Boya Me. Rabida Ye Mita Ta Mita Boa Bioro Rabida Luiri. Preda Bioro, Lopo Lopo Kete Breda Hotamala Abio Lueta Lau Aloka Pare Eri Midas Data Shini Yen Tani Yen Boni Yen Breda Yi Pesuma Go Doka Yausia Midaya the Bob Yoga Vili Tabada Jipwa Chanda Zijinet the Bo The weather, Doka, Mayausi, Jene, the Boha, Meta Mola. It was Senza, Breda. Doka, Pisaya, Jango. The way any Doka, Breda, a Dunny, a Jonny, a Bajang, Lelu, Breda, me, Eddie, Meta, Daddy. Papianira, eh? Ninira. Midday the Boga, Breda, you do a domination for you, and may the deed, the nation deed, meta way, meta, Breda, a seed city. Breda, meta, basile. And any book of meta seed is so in, Tuma, any book. Any meta seed, then, Breda, you do along of a pilama. Chicken, Lisa la mamola. Midday and other word who got matey bawam midalu biovare. No, may sweep pue chum de yaha midawa. Be the bapue chum. And a may sweep chibi suy and breathe a gong gong chu lope mala, so chu go be mala. And aloha breathe a no, may sweep jibe sugay. Pitipeka rape chelazia Yandure chelazia. At a midday at the bow, a breather, dejanale of gee. No, a miae gong jugo, lulare the bone. A miae dokango, pesha piraha, midaway. At a miae jugo, lulare the bosura, breather, you need no. Me on Bioye Piso on Pandi Bira Arabida y Conchu Lulare the Pobe Piso on Pandi Bira Conchu Hobby Piso on Pandi Tari Dawi met the Kadiyama Breda y the Bawa Bidan Isura Chumla Data Vemola. The long Jimmy's on the lobby, so you beat Tara Regani, Breda, Dakadia, Mamma, Lim, Mene, Dokari. Psimala de Pula. Edelu Dokari, Psilla, look, see, Eddie Doka, Psinide, Chima, Eddie Psinide, Dokari, go. Pesha Bira, Meta Wavi. I'm picking up Jizo on Sonya Beda, Meta, Pinida, Chima, Gunida, Gedena, Sanshota, Meta. And I'm pretty Meta Neri, Aloha. Pison Dobby, Lono Dobby. Hotamola. Gonyo, eh? Pisigene, Meta. No? Hello, Gonyo, eh? Pis on Lobby Tare, Jaregani, Biroma. Mamio Lemon, and Dokari, Pilla, Eddie Dokari, Balobile, Pesha. ปีเรอะระเมตตาเวเรอะระมะก้องเสียกูมะชิรอรามะล่ะเมตตาหาปริตัยปิ้วยะเยเนาะเนาะอะก้องวาระบาเวปิตะบาวาระอะระเมตตาหาก้องน่ะผิดจินน่ะก้องน่ะผิดสีจินน่ะก้องน่ะผิดอ๋องปิ้วเบราก้องน่ะผิดอ๋องลุบเบรา Meta ve mola. Era breda ye. E chenye, nye chenye, no?
လူဖွဲ့စည်းတစ်ခုဖြစ်ဖို့ပင်သရေဘာလို့ရာလဲမေတ္တာလိုအပ်တာပါမေတ္တာရှိရင်အလုံးရှိတယ်ပင်သရေမေတ္တာရှိရင်အလုံးရှိတယ်မေတ္တာရှိရင်အလုံးပြည့်စုံတယ်ပင်သရေမေတ္တာရှိရင်အဲ့တော့ပြည့်စုံအလုံးမေတ္တာလေးထပ်ပြီးတော့နော်ထူထောင်ကြမယ်တည်ဆောက်ကြမယ်ဆိုရင်ပြည့်စုံလာမှာပါနော်အဲ့တော့ဒီချိန်တုန်းကမပြည့်စုံခဲ့တဲ့အကြောင်းအရာတွေပြန်တွေးပြီးတော့ပြည့်သက်ရေထမ်းပြီးတော့နော်အဲ့ဒီအရာတွေတွေးနေရင်ပြည့်သက်ရေဘာဖြစ်မလဲခုမှစိတ်ဆင်းရဲကလွတ်လို့ပါမှာအဲ့တော့ပြည့်သက်ရေအနာဂတ်ကိုပြည့်သက်ရေမေတ္တာနဲ့တည်ဆောက်ကြရအောင်ပြိတ္တရဲ့နာဂတ်ကိုအဲ့တော့မေတ္တာနဲ့တည်ဆောက်ရင်ပြိတ္တရဲ့အာလုံးပြည့်စုံလာလိမ့်မယ်စိပွားရေးလားကျမ်းမာရေးလားပညာရေးလားအလုံးဘာနဲ့တည်ဆောက်ပြောပြပြမေတ္တာရဲ့သဘောကမပြည့်စုံတာကိုပြည့်စုံအောင်လုပ်ပေးတာဒီပြိတ္တရဲ့ဟိတံကာရဘဝတိလက္ခဏာကောင်းကျိုးလိုလားချင်းဟုတ်တယ်မဟုတ်လားအဲ့လိုပြည့်ပြည့်စုံစုံဖန်တီးထပ်ထားတဲ့အထဲကမှပဲတည်းမမျော်လင့်ပဲဖြစ်လာတဲ့ဒုက္ခတွေကိုဖယ်ရှားပေးတာဒုက္ခပနိယနာလက္ခဏာပဲတည်းအဲ့ဒါမေတ္တာပါပဲဟုတ်တယ်မဟုတ်လားဒါကြောင့်ပဲတည်းကဘာတွေ့လိုအပ်နေတာတခြားမဟုတ်ဘူးပါလေမေတ္တာပါပဲတဲ့နော်အဲ့တော့အဲ့ဒီမေတ္တာကျိုးဘလောင်းထိကြီးသလဲဆိုရင်မြတ်စွာဘုရားနော်စွမ်းအားဘလောက်တိမြတ်သလေးဆိုရင်မြတ်စွာဘုရားပြောခဲ့တဲ့ဇာကားလေးတခွန်ရှိပါတယ်နော်အဲ့ဒါကိုလောလင်္ကာစီပြီးတော့ရှေးဆရာတော်ကြီးတွေထားခဲ့တဲ့အရာလေးလေးရှိတယ်နော်တချို့ကြားဖို့မပါနော်ဒီနေ့သုံးခါအိုတရားဖြင့်ချက်ခါဓမင်းကြွေမွေးခြင်းတဲ့မယွင်းစင်စင်နှုတ်တညစ်စာချင်းခါမြမေတ္တာဘွားများလွန်ကြီးမသည်ဖရာမြတ်စွာမိန့်ခွန်းသည်လို့ကြားဖို့ရမလားအဲ့တော့တနေ့သုံးချိန်နော်ဓမ္မအိုးကြီးတွေနော်အိုတရားဆိုတာတကယ်အိုးကြီးတွေအလှူတွေမှာကျွေးနေတဲ့ဓမ္မမောင်ကြီးတွေတွေ့ဘူးတယ်မဟုတ်လားအဲ့လိုအိုးတွေနဲ့တနေ့သုံးချိန်မနေ့ရောနေ့ရောညရောနော်တနေ့ကိုသုံးချိန်ကျွေးပါအဲ့ဒီလိုတနေ့သုံးချိန်ဓမ္မဟိုတရားတရားနဲ့ကြွေးတဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားထက်နော်အဲ့တော့နှုတ်ညစ်ဆာလို့ပြောပါတယ်နော်စာပေကတော့နော်လက်ဖြောက်တတိလို့လည်းပြည့်သက်ရေသုံးတယ်လက်ဖြောက်တစ်ချက်လေးတိလိုက်တာဘာမှမကြဘူးနော်အဲ့ဒီအချိန်လေးအတွင်းမှာမေတ္တာပွားလိုက်တယ်ဆိုရင်အဲ့ဒီမေတ္တာရဲ့စွမ်းအားကပြည့်သက်ရေပို့ပြီးတော့ချိမပါရီတဲ့နော်ဣဇရသင်္ဃာရမတ္တမေဇေဘိကဝေမေတ္တံဘာဝေတိလက်ပြောက်တရီချိန်ကာလလေးမှာမေတ္တာကိုပွားများခဲ့မယ်ဆိုရင်အဲ့လိုလက်ပြောက်တချိဒီအချိန်ကလေးအတွင်းမေတ္တာပွားများနိုင်ခဲ့မယ်ဆိုရင်မြတ်စွာဘုရားကဘလောက်ထိပြောသလဲဆိုရန်တော်တွေအတွက်ဆိုရင်အဲ့ဒီလိုယဟန်ဟာတဲ့တိုင်းသားပြည်သူတွေကြည်ပြူလို့လှူဒန်းတဲ့ဆွမ်းကိုအလကားစားရမရောက်ဘူးတဲ့အမောကရထပိဏံဘုံစတိဧသေမေတ္တာပို့ပြီးစားရပြည်သူတွေလှူတဲ့ဆွမ်းအလကားစားရမရောက်ဘူးပြောရရင်တော့ပြိသက်ရေကျွေးမတင်ဘူးပေါ့သန္တော်သန္တော်ဝန္တန်ရှင်ရနေမှာပြိသက်ရေပိစောကနာမစင်ခြင်းပဲစားမယ်သောမောရဲ့မေတ္တာမဟုတ်ပဲစားခဲ့မယ်ဆိုအကျွေးတင်နေအဲ့ဒါကိုစပေးကဣနာပရိဘောဂလို့ပြောတာအဲ့တော့မြတ်စွာဘုရားကနော်မေတ္တာလေးလက်ဖြောက်တစ်ချက်တည်းအချိန်လောက်မြပွားများလိုက်မိတယ်ဆိုရင်တော့ပြည်သူတွေလူတွေစွမ်းကိုပြိတ္တရဲ့အလကားဖုံးပေးရမရောက်ဘူးတဲ့အရိတ္တဇာနောဝိဟရတိတဲ့ပြောရင်တော့အလကားနေရာမရောက်ဘူးဝိဒယနှစ်ချက်နော်အမောကရထပိဏံဘုံသတိပြည်သူတွေအကြည့်ပြုလို့လူရမ်းနေဆိုအလကားစားရ
မရောက်ဘူးအရတ္တဇံနောဝိရတိအလကားနေရာအရောပြိဇာယေဇောဘုရားကအသလောက်ထိမေတ္တာရဲ့စမကားကိုပြောခဲ့တယ်နော်အဲ့တော့မေတ္တာစွာအားကြည့်တယ်အဲ့တော့လူတစ်ယောက်တစ်ယောက်ကပြိဿရဲ့လက်ပြောက်တစ်ချက်တည်းအချိန်ကလေးမှာသတ္တဝါအလုံးပေါ်မှာမေတ္တာတွေပို့မယ်ဆိုရင်လူများစွာရဲ့မေတ္တာစွာအားဟာပြိဿရဲ့တူးတယ်မချိမနိုင်ဘူးလားအခုကပြိဿရဲ့မေတ္တာမပွားပဲဒေါသတွေကြီးရဲ့ပွားပွားနေကြတာအဲ့တော့ဒေါသပွားတော့ဘာဖြစ်လဲအပူလောင်တာပေါ့ဟုတ်တယ်မို့လားအဲ့တော့ပြိဿရဲ့ဘာပွားဖို့လိုလဲမေတ္တာပွားဖို့လိုတယ်အဲ့တော့ပြိဿရဲ့စလို့ရင်ဘယ်လို့ဖြစ်ဖြစ်ခက်တာပဲစလို့ရင်အဲ့တော့မေတ္တာပွားရတ္တတော်ရေကျင့်မပေါ်သေးချမ်းသာပါစေအဲ့တော့ဒီတိုင်းလေးပြိဿရေစိတ်ထဲထားပို့ရမလွယ်ဘူးလားဒါပေမဲ့လှုပ်ဖို့ခက်တယ်တတိယဘုကိုခက်တာအဲ့တော့အကြောင်းမျိုးမျိုးအရေးမျိုးမျိုးကြောင့်ပြိဿရေမိမိသွားတာပဲမဟုတ်လားအဲ့တော့ပြိဿရေအလေးချင်းမရှိရင်တော့ခထားပဲအဲ့တော့အလေးချင်းလုတ်ဖို့လိုတယ်နော်ထပ်တလေးလေးလုတ်ပြဖို့လိုတယ်နော်အဲ့တော့သဗ္ဗေကပရိသတ်ရေအာသေးဝတိဘာဝေတိဘဟုလီကရောတိတလို့ပြောပါတယ်ပထမဆုံးစလုတ်လိုက်တာအာသေးဝတိပဲနော်ဘာဝေတိနောက်ထပ်ထပ်ပြီးတော့လုတ်မိတယ်နော်ဘဟုလီကရောတိကြတော့ပရိသတ်ရေထပ်တလေးလေးကိုလုံးနေတော့တာနော်ပြောရင်တော့ပြိဿရေမလုံးရရင်ကိုမနေနိုင်တော့တာမပွားရရင်ကိုမနေနိုင်တော့တာအဲ့ဒီအစင်အဲ့ဒါကိုပဲပြိဿရေဦးဇင်းတို့ကြတော့ဘာပြောသလဲဆိုရင်ဝတိဘောမြောက်တာလို့ဆိုတာဘာလို့ဆိုလဲဦးဇင်းတို့ပြောရင်တော့တမထအောင်တယ်လို့ပြောချင်တာပဲပြိဿဘာအောင်လားအဲ့တော့ဒီအလုံးနဲ့ပဲပြိဿရေတောင်းလျှောက်နော်ဒီဒီမေတ္တာကမ္မဋ္ဌာန်းကိုအာသန်တဲ့ဘာဝနာတစ်ခုဘာပဲဖြစ်ဖြစ်ပေါ့ဘာဝနာအများကြီးရှိတာပဲလေအဲ့တော့ဒါဘုပဲပြိဿရေထတ်တလဲလဲထတ်တလဲလဲဒါပဲအဲ့တော့ဒီစိတ်ပဲဖြစ်နေပြီဆိုပြိဿရေစိတ်ကဘယ်မှမသွားတော့ဘာဖြစ်လာတာလဲတည်ငြိမ်လာတာတမာတိရလာတာအဲ့ဒီတမာတိအကောင်းလာပြီဆိုရင်ပြိဿရေစီလူရာစီပြိတ္တပါရဲအဲ့ဒါကိုပဲပြိတ္တသမထအောင်တယ်လို့ပြောတာဝတိဘောမြောက်တယ်လို့ပြောတာစလို့ရင်တော့ခက်ပါတယ်ဟုတ်တယ်နော်အဲ့တော့စလုံးကြည့်ပါစလုံးမိဖို့ပဲလိုတာပြိတ္တရေဟုတ်တယ်မို့လားမစရင်တော့လုံးဖို့ကိုအဲ့တော့ပြိတ္တရေမေတ္တာထပ်ပြီးတော့ကိုယ်အိမ်ကစပြီးလုံးကြည့်ကိုမိသားစုပေါ်မှာမေတ္တာလေးထားကြည့်ပါပွားကြည့်ပါနော်စိတ်ထဲကမိသားစုဆိုတာတော့ထားလို့ရတယ်နော်ဟုတ်ပြီဝစီကံလေးနဲ့နော်မိဘကသာသမီပေါ်သာသမီကမိဘပေါ်ချေချိုသာသာလေးဟောဟုတ်တယ်မလားအဲ့ဒီကနေပြီးတော့တို့ပေါ်မှာတို့ရဲ့ကောင်းကျိုးတွေကိုပြည့်စုံရေးကာကံမြောက်ဆောင်ရွက်ပေးကြည့်ပါအဲ့ဒါလို့နဲ့ပြည့်စုံရေးအဲ့ဒီလေးချင်းတွေကကိုယ့်ရဲ့နော်အိန္ဒိနာချင်းတွေကိုယ့်ရဲ့ရက်ွယ်ကိုယ့်ရဲ့နော်အဲ့ဒီမေတ္တာတူတဲ့အားတွေကြီးမားလာလေလေအဲ့ဒီမေတ္တာစွမ်းအားကြောင့်ပြိဿရေကိုယ့်ရဲ့ပဝန်းကျင်ဟာဘာဖြစ်လာတာလဲအေးချမ်းလာတာပဲမို့လားဒါကြောင့်နော်အဲ့ဒီမေတ္တာဟာကဘာအတွက်တကယ်ကိုလိုအပ်နေတဲ့အရာပေါ့ဒီနေ့ကဘာကြီးမငြိမ်းချမ်းဘူးဘာလို့လဲနော်အဲ့တော့စဉ်းစားပါမပြည့်စုံလို့လို့ပြောရင်ပြိဿရေပြည့်စုံတဲ့နိုင်ငံတွေအများကြီးပဲလေဟုတ်တယ်မို့လားမပြည့်စုံလို့မဟုတ်ဘူးအဲ့ဒီစိတ်တွေလိုနေတာပြိတ္တပါစိတ်တွေလေကောင်းကျိုးလိုလားတဲ့မေတ္တာစိတ်သူတော်ဘာကိုဒုက္ခမရောက်စေခြင်းတဲ့မေတ္တာစိတ်အဲ့ဒါလိုနေတာဟုတ်တယ်မို့လားအဲ့ဒါရှိရင်အေချမ်းသာပါပဲနော်
ဒါကြောင့်မြတ်စွာဘုရားကเนาะအဲ့တော့မေတ္တာပေါ်များရင်ねเนาะအလကားနေရာမရောက်ဘူးအလကားဆရာမရောက်ဘူးအဲ့တော့မေတ္တာရဲ့စွမ်းအားတွေတိုက်ကြတော့တိုက်ပြီးတော့ကြီးမာတယ်တဲ့เนาะဒါဝိလမတုတ်တံမှာလည်းဒါတွေဟောထားတာရှိပါတယ်เนาะဒီလိုဒါနပြုတာတွေထက်เนาะအတရဏဂုံစောက်တီရာတို့เนาะအတရဏဂုံစောက်တီကတီလာစောက်တီပြီးကြမေတ္တာပွားရာတို့เนาะမြတ်စွာဘုရားအစဉ်စဉ်ဟောပြခဲ့တာတွေရှိနော်မေတ္တာရဲ့စွမ်းအားအဲ့တော့မြတ်စွာဘုရားမေတ္တာရဲ့နော်စွမ်းအားနဲ့ပတ်သက်လို့နော်ဟောထားခဲ့တဲ့နော်တရားတွေမြတ်စွာဘုရားစာထဲမှာမြတ်စွာဘုရားမေတ္တာအကျိုးဟောထားတာရှိပါတယ်အလုံးလည်းပဲတော်တော်များများနော်သိမှာပါနော်မေတ္တာအကျိုး17မျိုးတဲ့ကြဘူးတယ်မလားရဘူးတယ်မလားနော်တခြင်းတော်ရှိတယ်လေမေတ္တာကျုံးမှာဖွင့်ငါပြရင်တကူအာနီသင်မြတ်ဘုံလာရာတရားဘဝေရှင်မပ္ပါစီကြောင်းပင်ဆိုအဲ့တော့ပြည့်တည်မေတ္တာပွားများရင်နောက်ဆုံးဘယ်ထိရောက်နိုင်လာတဲ့ပြမဘုံထိတောင်းရောက်နိုင်တာပါတဲ့နော်အဲ့တော့မြတ်စွာဘုရားမေတ္တာရဲ့စွမ်းအားဘယ်နှမျိုးပြောခဲ့သလဲဆိုရင်17မျိုးပြည့်တည်ဘယ်နှမျိုးအဲ့တော့အဲ့ဒါလေးမှတ်မိအောင်ပါဠိမြို့ခင်ပြိသက်လင်္ကာလေးဆိုကြည့်အောင်နော်ချမ်းသာအိမ်နုအိမ်မဆုကင်ချစ်ချင်းလူနတ်နတ်ဆောင်တလျက်လက်နဲ့စိတ်မီမရောက်ပြီးခဲ့စေလီကြည်စွာမျက်နာကြည်လင်သေလျင်မတွေ့သေသောအခါဗြမရွာလာယာမေတ္တာအကျိုးတည်ချမ်းသာအိမ်နိုးအိမ်မဆိုးကင်ချစ်ချင်းလူနတ်နတ်ဆောင်တလျက်လက်နဲ့စိတ်မီမရောက်ပြီးခဲ့စေလီကြည်စွာမျက်နာကြည်လင်သေလျင်မတွေ့သေသောအခါဗြမရွာလာယာမေတ္တာအကျိုးတည်အဲ့တော့ဘယ်စီရတော့တည်ကုန်းခဲ့တယ်တော့မသိဘူးဦးဇင်းတို့ငငယ်ကလေးဘဝဆမွေဖြေဖို့ဆိုတော့ကြက်ခရတဲ့လင်္ကာလေးပြေတည်ဒါကဦးဇင်းတို့နောက်ဆုံးတတိယဇင်မှာပါတာနော်17မျိုးဧကာတတကနိပအင်္ဂုတ္တအဲ့တော့ဦးဇင်းတို့ကနောက်ပိုင်းမှာအင်္ဂါတွေကတစ်ဖြည်းတစ်ဖြည်းနဲ့များလာတာအင်္ဂုတ္တကတက်ကနေပြီးတော့17ထိရှိတာနော်အဲ့တော့တစ်ခုနှစ်ခုသုံးခုမှတ်ရတော့ကတိတ်မခက်သေးဘူးနော်အဲ့တော့တစ်ခုတစ်ခုကို4မျိုး4မျိုးမှတ်လာတယ်နည်းနည်းလေးရာသေးတယ်5မျိုးနည်းနည်းများလာပြီ6မျိုးနည်းနည်းလေးများလာပြီအဲ့တော့ခွန်ရှိ90ကျပြည့်စုံရေဦးဇင်းတို့မှတ်မိဖို့ဆိုအဲ့လိုလင်္ကာလေးတွေလွတ်လွတ်ပြီးကြက်ခဲ့ရတာအဲ့တော့ကလေးတုန်းကကြက်ထားတဲ့လင်္ကာလေးပဲစီရတော့ရေးခဲ့တယ်တော့သိချာမသိဘူး။တော့ဦးဇင်းတို့ဆမွေးဖြစ်ဖို့အတွက်ကုန်းရုံပြီးကြက်ခရတဲ့လင်္ကာလေးနော်အတူကျုံနဲ့မမိလွင်မဲ့လင်္ကာလေးပေါ့ဗျ။အဲ့တော့လေးကိုဦးဇင်းတို့မြတ်စွာဘုရားကဘလို့ဟောတယ်လဲဆိုတော့နော်ချမ်းသာအိတ်နိုးတဲ့နော်အဲ့တော့ချမ်းသာစွာအိတ်ရတယ်ချမ်းသာစွာနိုးရတယ်ဒုက္ခံဒုပ္ပတိချမ်းချမ်းသာသာအိယဝဝေဤဒုက္ခံပရိပௌဇရိနိုးလာတဲ့ကမ္မလေးပဲချမ်းချမ်းသာသာနိုးရပါပေ၏အိမေသုကိဏပပကံသူပိနံပတ္တတိမကောင်းတဲ့အိမေတိလည်းပဲအိမေထဲမှလာပြီးတော့မမြင်မဲ့ပါပေချစ်ချင်းလူနတ်လူလဲချစ်တယ်နတ်လဲချစ်တယ်မနုဿာဏံပိယောတိလူလည်းပဲချစ်ပါပဲအမနုဿာဏံပိယောဟောတိနတ်တိလည်းချစ်တယ်နတ်ဆောင်တလျေဒေဝတာရခန္တိဒေဝတာနဂုဏမေတ္တုတိရခန္တိ
เมตตาเตยปွားเมียบ่อยะเดปุคคโกเปลี่ยนปี้รอส่องเสี่ยวจะบ่วีกงอีเด้เมตตาปุเรปุคคโกปริตัยเอติเมตตาตัดยะเดณัตติกาบาลุฏฐะเลเปลี่ยนปี้รอส่องนาเด้ฉิฉิ้นลุณะณัสส่องตัดเลยะเล่เนเสยมิไม่หยอกปี้เกนาตะตะเอกิวัง ตถาวะวิตังวะกัมมริอัตถะโทมิตรเตยปွားมะเดปุคควะอกิวะมีติละกังตถาวะเลนะติละกังวิตังวะอสิติละกังนะกัมมติมะตะยอกนายเมตตาถုံทาเดปุคควะมีเลกวนมาเดมีเลปี้บาเดเลนะเลปี้เดอสิทธิ์เลปี้เดเดเปตัย เมตตาสอนอาจี้เดปุคคโกก็ปริตัยเบลุเล่นน่ะมาไม่ยอมနိုင်ဘူးเบลุอสิทธิ์มาไม่ตื่นနိုင်ဘူးเบลุอปุมี้มาไม่ยาနိုင်ဘူးเด้ธรรมิตาเยสอนอ่ะเนาะเลนะไสมี้ไม่ยอมปี้แกไสลีติซวาเออสิทธิ์ดิเด้ ပြမြတ်စွာဘုရားပါဠိတော်မှာဟောတာတော့တမန်တော်မဟုတ်ဘူးစိတ်တံတမာတိယတိတလောက်လေးမဟုတ်ဘူးเนาะတုဝတံခေါ်စိတ်တံတမာတိယတိမြန်မြန်ငြိမ့်နေပြောရရင်เนาะစိတ်တွေရောက်ရက်ခတ်မနေဘူးเนาะအဲ့ဒီစိတ်ရောက်ရက်ခတ်တာဖိုက်ခတ်နေတယ်ဆိုရင်ဒီမေတ္တာကပွားလိုက်ပါမြန်မြန်အထိုင်ကျသွားမယ်လို့ဒီလိုပြောတာ ဘလောက်ပဲတော့ကြီးကြုံလာလို့ပြန်ရခက်နေနေမေတ္တာလေးတွင်လိုက်နော်ထားပါတော့ကိုယ်ပုဂ္ဂိုလ်တရားကိုစိတ်ထဲမှာမကြင်မကြမ်းဖြစ်တဲ့ဒေါသတွေဖြစ်လာတယ်အဲ့တော့ဒေါသဖြစ်တဲ့အကြောင်းကိုဖယ်ပြီးတော့သူ့ပေါ်မှာချစ်နိုင်တဲ့အကြောင်းလေးကိုပရိသတ်ကြီးတွေးလိုက်ရင်ဒေါသပဲဖြစ်လာမှာလေပြီးလာမှာမဟုတ်လားအဲ့တော့ဒေါသပြီးလာတော့ပရိသတ်ကြီးဘာဖြစ်လာတာလဲအပူတွေဟာ ငြိမ်းလာတော့စိတ်ကဘာဖြစ်လာတာလဲငြိမ်းလာတာတကယ်တော့မေတ္တာဆိုတာပရိသတ်တခြားမဟုတ်ပါဘူးကောင်းကွက်ကိုရှာမေတ္တာပရိသတ်ရဲ့ပါဝရှာတဲ့အဲ့တော့ကောင်းတာလေးပဲပရိသတ်ရဲ့ရွေးကြည့်ရင်အပြစ်တင်တရားကိုမရှိဘူးအပြစ်မြင်စရာကိုအဲ့တော့ပြီးခဲ့တာတွေလည်းထားလိုက်တော့ဒါကြောင့်ကောင်းကွက်ကိုရှာ ရှေ့ဆက်ပြီးမေတ္တာလေးနဲ့သွားချရအောင်ဟုတ်တယ်မို့လားပါမလာလက်တွဲခေါ်ပါမပါဘူးလားပရိသတ်ရေမြတ်စွာဘုရားပြောမဆိုတရားလေးပါဟောတာမို့လားတပိတ္တတာတပိတ္တတာကေငါကေလို့မရလေသူထိုင်နေသူကစီစီတော့ဒီလိုမို့လားအဲ့တော့သူရဲ့ကောင်းကျိုးကိုကိုယ်တိုင်ကလုပ်ပေးတယ်သူရဲ့ဒုက္ခတွေကိုယ်တိုင်ကလည်း ကုညီတယ်ဒါရေမှာပရိသတ်ရေနော်ဘာမလားဆိုတာဖြစ်မှာတပိတ္တတာကမ္မတခါပဲဟုတ်တော့မလားအဲ့လိုစိတ်လေးထားလိုက်တဲ့ပရိသတ်ဘာဖြစ်သွားမှာလဲကိုယ်စိတ်တွေဘာဖြစ်လာငြိမ်းချမ်းလာတာနော်စိတ်တွေငြိမ်းချမ်းလေးတည်ငြိမ်လေးပါပဲဒုဝတံကိုစိတ်တံသမာတိယေတိစိတ်တည်လေးမျက်မျက်ကြီးတည်ငြိမ်လာမယ်အဲ့တော့စိတ်တည်ငြိမ်ပြီဆိုရင်ပရိသတ်ရေမျက်နှာဘာဖြစ်လာမလဲ จิเมตตาอาจีเดปุคคุริเยญัณนาจิจิบาเมรันจิลินနေတယ်ဝင်ပါနေတယ်ဒီလိုမဟုတ်လားမုခဝနောဝိပတိရတိတဲ့ญัณนาအစင်းကလည်းပဲအလွန်ကိုကြည်လင်တန့်ရှင်းပြီးတော့နေတယ်တဲ့ญัณนาကြည်လင်သေးလျက်မတွေ့ အတ္တမုံလောကာလံကရောတိအဲ့တော့ပရိသတ်ရဲ့မေတ္တာရှိနေတယ်မေတ္တာအားကျနေတယ်ပုဂ္ဂိုလ်သူတို့ဘဒုက္ခရောက်အောင်လည်းမလုပ်ခဲ့ဘူးသူတို့ဘကောင်းကျိုးပဲဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်စမ်းစားကြည့်သူတေကနေဘာတွေးပြီးတော့ဝန်နေเสียရှိမလဲအဲ့တော့ပရိသတ်ရဲ့သူ့အတွက်ဘာမှနောင်တရရเสียမရှိတော့ပရိသတ်ရဲ့မျက်နှာမဲ့เสียမလိုဘူးမို့လားပြုံပြုံကြီးဘာဖြစ်နိုင်တာလဲ တိနိုင်တာအတ္တမုံလောကလံကရောတိတဲ့ပြုံပြုံကြီးပဲတိနိုင်တယ်တဲ့နော်
ဒီတော့အခါမြမရွာလာရမေတ္တာအကျိုးတည်းတဲ့ဒီရင်လေပြိတ္တရေမြမပြီရောက်မေတဲ့ပြိတ္တပဲရောက်มาတဲ့အဲ့တော့မြတ်စွာဘုရားကမြမပြီရောက်မယ်ဆိုတာကိုဘာပြောတယ်လဲဆိုဩတ္တရိအပတိဝိဇ္ဇံတောမြမလောကုဘဂဟောတိတဲ့ ဟုတ်တယ်နော်ယခုရနေတဲ့မေတ္တာဇန်ထက်အလွန်အပရိဝိဇ္ဇံတော့မက်ဖို့တွေကိုထိုးထွင်းလို့မသိနိုင်ခဲ့ဘူးဆိုရင်မြန်မာလောကုဘဂဟောတိမြန်မာဘုံရောက်မယ်ရှင်းပါပြည်သားနည်းနည်းလေးနော်ဝိသေသနာခံထားတယ်နော်အထက်မက်ဖို့တွေမရဘူးဆိုရင်နော်ဒီမေတ္တာဇန်လောက်ပဲဒီမေတ္တာအပေါ်မှာပဲပြည်သားရေတမာရီတွေရပြီးတော့မေတ္တာဇန်နေပဲ နော်ဒီဇန်လေးနဲ့ပဲတည်သွားမယ်အထက်မက်ဖို့မရလိုက်ဘူးဆိုရင်မြန်မာဘုံရောက်မယ်တကယ်လို့အဲ့ဒီမေတ္တာဇန်ကိုပွားများရင်းနဲ့ပရိသတ်ရဲ့အဲ့ဒီဇန်အပေါ်မှာမှပရိသတ်ရဲ့လက္ခဏာရေ၃ပါးတင်ရှုနိုင်လို့မဉ္ဇဏ်ဖူညာမြန်ထိုးထင်းတည်သွားမယ်ဆိုပရိသတ်ရဲ့ဟောဒီမေတ္တာသည်ဘယ်ထိရနိုင်တာလဲဆိုရင်နိဗ္ဗာန်ထိရနိုင်တာပေတ္တဘယ်ထိရနိုင်တာလဲ ညစွာပြဗြဟ္မာဘုံရောက်မယ်ဆိုတာဩတ္တရိအပရိဝိဇ္ဇံတော့မက်ဖို့ကိုမထိုးထွင်းလို့မသိနိုင်ခဲမှာဗြဟ္မာဘုံရောက်မယ်လို့ပြောတာနော်မက်ဖို့ကိုပရိသတ်ရဲ့ဒီဇံသမာရိအပေါ်မှာနော်ဒီတင်းကြီးနေတဲ့စိတ်အပေါ်မှာလက္ခဏာရေ၃ပါးတင်ပြီးတော့သမထနဲ့ဝိပဿနာကူးပြောင်းပြီးတော့သွားနိုင်ခဲ့တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ပရိသတ်ရဲ့မက်ဖို့ကိုထိုးထွင်းပြီးသိနိုင်တယ်ဒီလိုပ
ရှောင်းနိုင်ပါလေပြမဘုံဆိုတာအလွန်ဆုံးလို့ပြောတာနော်အောက်ထစ်ဆုံးပြမဘုံပဲနော်ရှောင်းနိုင်တယ်ဒီလိုပြောတာနော်အဲ့တော့ပရိသတ်ရေမေတ္တာပွားများရင်ရနိုင်တဲ့အကျိုးဘယ်နှမျိုးလဲ17မျိုးတဲ့အဲ့တော့မေတ္တာတရားနဲ့နော်ပေါ်များပြီးတော့နေတယ်မေတ္တာနဲ့ဆောင်ရွက်ပြီးတော့ပြောဆိုပြီးတော့နေတယ်နော်မေတ္တာနဲ့ကူညီနေတယ်အဲ့ဒီပုံကိုယ်တွေပြည့်စုံရေနော်အိတ်စိတ်ချလက်ချအိတ်နိုင်တယ်ဟုတ်တယ်မို့လားနို့လာတော့လည်းပြည့်စုံရေဘာမှတွေးပြီးပူရမလို့ဘူးအေးအေးစီစီပဲပြည့်စုံရေတကယ်ကိုကြည်ကြည်လင်းလင်းနဲ့နို့လာတာနော်ချမ်းသာအိမ်လို့အိမ်မဆုကင်းအိမ်မဖူးမှာပါနော်မဖူးတယ်မဟုတ်လားတခါတည်းကနောက်ကလိုက်လို့ပြေးလိုက်ရတာနော်ဟုတ်တယ်မဟုတ်လားဟာနိုးတော့မှအိမ်မဲဆိုပြီးတော့ဘာဖြစ်တာလဲအလုံးကြီးကြတာမဟုတ်လားအရာပိတ္တဘာမရှိလို့အဲ့တော့ပရိသတ်ကြီးတခါတည်းကမှလေဦးဇင်းတို့ကနော်စိတ်ချောက်ချားပြီးတော့မတ်တက်ခါမျိုးတွေရှိတယ်အိမ်မက်မက်တာနဲ့ပတ်သက်လို့အိမ်မက်အကြောင်းတွေအများကြီးရှိတယ်ပြည်သက်ရေပောဝနမိတ်ပြပြီးမက်တာမျိုးလည်းရှိပါတယ်နော်တခါတည်းမှာနတ်တွေကနေပြီးတော့ဆောင်ပြလို့မက်တာမျိုးလည်းရှိတယ်နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒီမေတ္တာတရားပွားများထားတဲ့ပုဂ္ဂိုလ်ကြတော့တဲ့အိမ်မက်မဲ့ရင်တောင်ပြည်သက်ရေကောင်းတာလေးပဲမက်တယ်ပြည်သက်ပါပဲမက်တယ်အိမ်မက်ထဲမှာအိမ်မက်မက်တာတော်ပရိသတ်ရေကုသိုလ်ရစရာလေးတွေပဲမက်တယ်ဘုရားဖူတော်ရတာတို့တရားနာနေရတာမျိုးတို့မဖူးတယ်မဟုတ်လားပရိသတ်အိမ်မက်ထဲမှာလည်းကိုဘာဖြစ်ကုသိုလ်တွေရနေတာနော်ကောင်းတာလေးတွေကြီးပဲတွေ့နေမြင်နေကြုံနေရတာဒီလိုမဟုတ်လားအဲ့ဒါကြောင့်အိမ်မက်ဆိုးတွေกินနေတဲ့နော်ချစ်ချင်းလူနဲ့လူချစ်တယ်နဲ့ချစ်တယ်အဲ့တော့ကို့အကျိုးကို့ကောင်းကျိုးလုပ်တာမကြိုက်တဲ့သူရှိလားရှိသလားကို့ဒုက္ခရောက်အောင်လုပ်မှာပဲမကြိုက်တာမဟုတ်လားကို့ကောင်းတာလုပ်တာတော့ကြိုက်သလောက်လုပ်ပေမို့လားတော်ပြီတမီးကိုရှိပါဘူးပြည့်စုံသွားတဲ့လူကိုအဲ့တော့ကို့ကောင်းကျိုးလုပ်တာမကြိုက်တဲ့သူမရှိဘူးမချစ်တဲ့သူပြောရရင်တော့ပရိသတ်ရေမေတ္တာဟာလူချစ်စေပရိသတ်မေတ္တာဟာလူချစ်စေအဲ့တော့ပရိသတ်ကို့ချစ်စေခြင်းဘာလို့ရမလဲ
ตัวจูสองปีอย่างมาเป้เข้าใจไหมล่ะเราเมตตาเดี๋ยวเบลกูบอกแกบีเนาะเราเมตตาก็ตัวว่าจูสองอย่างเช่นเนี่ยตัวว่าเนี่ยทุกข์อะไรกูเผชิญไปจริงฮะแต่เมตตามาล่ะเดี๋ยวบีบีกูเนี่ยรู้ไหนกูเนี่ยสอนยังป่ะนู่นเนี่ยสอนยังไหนนู่นเนี่ยสอนยังป่ะกูย้อนรู้ยับลุ่มมามาสอนดาวุสุยเสกเทียนนี่ไปเลยเมตตาพ่อว่าเนาะก็จะรู้เลยชิด นั่นเลยชิดเดอะไรดีเมตตาเยสวนยาเรนนัดดีก็โอ้เนาะดีบอกกูเลยงรูปออกมาเนาะตรียาชารีงรูปออกมาเมตตาทารีเนาะอะไรนัดดีก็เลยเว้ยอะไรเมตตาเลยยาเรตัวเจ้ากูเปลี่ยนบีโร่สองสาวปีเลย เออดิเมตตาดูดันพิบอลาจีเนี่ยทำไมจังกูกับเรื่องนี้เอริเนติกาสะแต่คนก็อุดมหัวเลยเดมเมตตาดูดันงามยศอบยาหัวเลยดิเมตตาจูสัตย์มีหัวเลยเมตตาดูดันดูตัวเราเนี่ยจ้าหัวเลยเมตตาดูดันสิเลยเมตตาดูดันเลยกระนี้ยามมาถ้ากูจะเล่นนะยันดาดานาบรัมบิดเมสะ ดะกาวุจุจันตุจุจันตุวะโสสัตตะมุรุณนาติมันนิตันโตตะโกสะตุเบโรสะอะบะเกโสสะตะนาอุกะโหติตันเนนริยะตันนิปะโกสะอะบะกะโวกุลีตวะนันุเกโดจะพูดเรื่องอะไรอะไรก็เมตตาตัวเองเอริเมตตาตัวเองอ่ะบาโหระเลยบาบโยระเลลุมีเยมเรนได้ อาจารย์จะพูดแบบนี้ตรงนี้พูดว่านะชีวิตเองก็ไม่ได้บ้าเลยปกุปีสุยามะเฉดีพูดว่าละนะพี่เอามาอย่างเมรุสันนัยอย่างเมรุอดีมั้งล่ะชิวตาอย่างเมรุทารีย์ไม่ได้ทำแบบปกไม่ได้ลงแบบปกุปีสุยามะเฉดีนะเอริมามาหน้าเรามีสภาพก็ไอ้มาชีวิตแบบนี้ตัวเรื่องขม่าเนาะ นาสักครั้งมาดีเกิดที่ยินดีวันนี้เปรียบว่าวันนี้เนาะดูขีโนวาเคมีโนฮันดูตาวาตาดาบวันดูตุขีตาดาสุบีเอริคนนั้นก็ไปเรียดุดียาไปมาสับีพัลลุทัลเลสเมตตาปูบุษาพิโอระเนาะเราตัดว่าอัลลูจะมาจะว่าสิฉันจะว่าสิเปื่อบะอันเดียรีกินเสียงจะว่าสิสุบีโรเนาะเอริมานอกจาก เสียสับปีรอการอะไรสิเดนะอะไรก็บาลีสุยเมตตาปูปูนี่ดีสิเปียเปียตัวละคนก็ตัดว่าอารมณ์ก็ชงบีปูละนะเราไม่งั้นสิโรยเมตตาปูยาบูเรมาละที่เมตตาตัวดังก็ชิกันปีรอเมตตาปูนี่เลยยิ่งเกล้าเลยคนก็สุไลต์เราไม่งั้นสิโรยเมตตาปูเป้นะที่ลาปีสงานีรอเลยเมตตาปูไลต์นะอารมณ์ตัวนี้นั่งสงานีปูไลต์ เลยมานั่งซุ่มนั่งซุ่มอยู่ปีรอเวนี่นี่เนี่ยทวีมีอาสวาโนอุดมว่าล่ะเพราะว่าจะซุ่มมาซุ่มมีอาสวาโนเออเออเรื่องนี้ก็โนที่ตัดว่าเรื่องนับบ่งนับบ่งอยู่ปีรอปูเรื่องเมตตาต้องมองต้องมองอยู่ปีรอโนสิ่งเดียวละต้องอยากขนาดตัดว่าฉันละกูจะมีภาษีอุบายยังไปกินเส้นเวนี่เอจาวาสีเราต้องอยู่ปีรอปูราสุปีรอเมตตาปูปูนี่โนดิลูดิลูปูยาเรลูเต็มไปเลยตา ไอ้โลเดนไปบีโรมาไอ้เรื่องเมตตาปูรักบัลลูสิทธามิวเน่ปุยามะลีนะดมวยบัลลูสิทธามิวเน่นะเมตตาทายามะลีเมตตาปอยามะลีนะมาดายดานิยามบูดามายุดาอิกาบูดามนุรักเก เอวันบิดาบบุเดตุมานะตังบาวยีอับริมานะยาบุเรจาบุเรเนาะเด็กเราลับิจอนี่ยนิยามาเสียรดีดียาหัวตัวเราเข้าใจมั้งล่ะเข้าใจมั้งล่ะเราไม่ได้มาเนี่ยบอกว่าบลูสิทธาเนี่ยเลสุรอตาเตียวเทศีเดมีเก่งอ่ะดูยะตาหูอัตเนตทัดดู ดมวยอัตเตปีปีรอกางเวทลูสองสาวตลูเรตัตวะอาลุอปโอมาเนาะเพื่อที่ยันดูไม่สวยมาคุยชาวเวเน่ฮ
ဟုတ်တယ်မဟုတ်လားကြည်မာကြည်ပြတ်နဲ့စိတ်ထားနဲ့ပြည့်တဲ့ရင်မေတ္တာပွားပါလို့အကန့်အသတ်မဲ့မေတ္တာပွားပါလို့ဒီလိုပြောလိုက်တာမဟုတ်လားအဲ့ဒါမေတ္တာပေါ့ပွားနေဟုတ်တယ်မဟုတ်လားအဲ့တော့ရဟန်းတော်တွေကိုမြတ်စွာဘုရားကဒီဟာလေးသင်ပေးလိုက်တာစောစောကသူတို့တော်ထဲမှာတရားအထုတ်နေတာအဲ့တော့ရဟန်းတော်တွေရှိတော့ဩော်ဒီလားရှိတဲ့ရဟန်းတော်တွေ တော်တယ်မှာတရားလာအထုံနေတာငါတို့သစ်ပင်မောတက်နေကောင်းပါဘူးလေဆိုအောက်ဆင်းနေတာအဲ့တော့မြေပြင်မောထိုင်းနေရတော့ရတော့နတ်တွေကဘာဖြစ်လာဆင်းရတာဘောခါရင်သူတို့ကသူသစ်ပင်ကသူတို့ဗိမ္မာန်လေအဲ့တော့ရန်တော်တွေလာတော့ငါတို့ဒီတိုင်းဆိုဖြစ်ပါဘူးဆိုအောက်ဆင်းနေရဟိုတရနေရနေရွာတွေကဆုံးပင်ပိတ်ထားလို့နေပိတ်ထားလို့နေမှာနောက်တရနေပြန်လောက်ပါရဲ့နောက်နေလဲဆုံးခံထားကြပါဗျာဟိုနတ်ပင်ကပြီးပြန်လောက
ဒီကိုယ်တော်တွေဒီတော်ဝတိမနေမဲ့ကိန်းအဲ့တော့သူတို့တော်ဝလုံးနေရင်ငါတို့လည်းတော်ဝတွေလုံးမြကြည့်ပါပဲတာသမီတွေနဲ့ဒုက္ခရောက်တဲ့ဖြစ်ချေဘူးအဲ့တော့ဒီရန်တော်တွေမနေနိုင်အောင်လုံးမှာပဲဆိုအမျိုးမျိုးပြချောင်းလန့်ပြီးတော့ပြီးအောင်လှုပ်ထားမလားအဲ့တော့ရန်တော်တွေလည်းမနေနိုင်ဘူးပြေးတာမြတ်စွာဘုရားတန်ရောက် အဲ့တော့ချက်သားတို့ဘာဖြစ်လို့ပြန်လာလဲတပ္ပယာများတယ်မို့လားနော်အစားတောက်လည်းစင်ပြေတယ်မို့လားနေတိုင်းလည်းစင်ပြေတယ်မို့လားမမပါဗျာဒီလိုတပ္ပယာများတယ်ဗျာအာဟာရတပ္ပယာလည်းဖြစ်တယ်ဥရုတပ္ပယာလည်းဖြစ်တယ်အကုန်လုံးဖြစ်တယ်ဗျာတဲ့ဒါဖြင့်ဘာဖြစ်လို့ပြန်လာလဲဒါလေတပ္ပယာဖြစ်တဲ့အရက်ဆိုတာတရားရနိုင်တဲ့အရက်ပဲအဲ့တော့ချက်သားတို့ပြန်ဖြစ်ဖို့ဗျာတပြီတော့ပြန်လို့မဖြစ်
ပြဖို့ဗျာတဲ့တပည့်တော်အဲ့ဒီပြန်ရင်တော့တပည့်တော်တရားလိမ့်မယ်ဆင်းပြန်ပြန်ဆိုတာဗျာမပြန်နိုင်ဘူးဖေရဘာဖြစ်လို့လေဒီလိုတလိုပဲဖေရတပည့်တော်တို့ခေါင်းပြကြီးတွေပြတာတို့နော်သူဇောဝတန်ကြီးတွေပေးတာတို့ပေါ့စစ်သားတို့ပြန်တဲ့ပထမချိန်သွားတော့ငါလက်နဲ့မပါလို့တဲ့ဒါပါမပါလို့ ဒီကံငါပဲလက်နဲ့ထည့်ပေးလိုက်မယ်တဲ့အဲ့ဒီလက်နဲ့သာတော့အစဉ်ပြေသွားလိမ့်မယ်ဆိုမြတ်စွာဘုရားလက်နဲ့ပေးလိုက်တာပေးတဲ့ရေပါပေးလိုက်တာလေအဲ့ဒီလက်နဲ့ကတရားမဟုတ်ပါဘူးပရိသတ်ရေမေတ္တာဝုဒ္ဓပါပဲမေတ္တာလက်နဲ့ပါပဲပေးတဲ့ဗာလက်နဲ့အဲ့တော့ပရိသတ်ရေနတ်တရားတောင်ကိုယ်ကိုပါလေချစ်စေနိုင်တယ်ပရိသတ်ရေစောင်းရှောင်းနိုင်တယ် လည်းနဲ့ပေါ့เนาะအဲကြောင့်မေတ္တာပွားများရင်နတ်တွေမဆောင်ချောက်ဘူးလားနတ်တွေဆောင်ချောက်မှာတော့အန္တရာယ်ကင်းပြီပေါ့ဟုတ်တယ်မို့လားအဲ့တော့ပြည့်စုံရေအဲ့ဒီနတ်ကเนาะဟိုနတ်ပြောတာနော်ဟိုနတ်ပြောတာမဟုတ်ဘူးဆိုသလိုပဲဟုတ်တယ်မို့လားတော့ကြာအာကုမလို့လည်းဒုက္ခရောက်မှာစိုးရသေးတယ် အဲ့တော့ဒေါသနာဒေါသနာအိန္ဒနာထားပါတော့နော်ဝိရုကိုစောင့်ရှောင်းနေတဲ့နတ်တွေရှိတယ်ပရိသတ်ကြီးကိုနေပြီဆိုတဲ့ကိုနေရဲ့နေရာမှာပရိသတ်ကြီးရှောင်းနေပြီးသားပဲတခုတော့ရှိတာကိုကသူ့ကိုကျေးဇူးပြုဖို့တော့လိုတာပေါ့ဟုတ်တယ်မို့လားကိုကကျေးဇူးပြုမှသူကလည်းကိုကိုပြန်ပြီးတော့အဲ့တော့နတ်တွေကိုဘယ်လိုကျေးဇူးပြုမလဲကျေးဇူးပြုပုံပြုနေရှိတယ်ပရိသတ်ကြီးနတ်တွေကိုပူဇော်ပုံပူဇော်နေပတ်တ
Nak dia buat puja ni ni. Yumala. Ya cendala. Kau ni lekau ni amlo, kau ni lekau ni amlo. Berita yumala. Tatan dekhi na mari dire. Cabu mapa berita ini. Nah, siaro dengarori intit de dah honi jadi apa, no? Balai suye. Kumaku tu kamu le biu birain berita ini nadego parero. Amya adam pewi bare. Erah nadego puso ni bawe, pada ni bawe, sosio ni bawe. Erah nadega oh tipu kure ngaruh go teriya boyare. Nadruku tu kamu le ngaruh tu amya adam pewi boyare sura. Berita ini dua le piambi palau tar. Ku piambi ro. Taja berita ini. Kalau kau galai nadi epoma meta thayen, nadi galai kau epoma balai
เมตตาเปลี่ยนท่าบาลีเมกูว่านัดดีบอมเมตตาท่าจริงอะไรบาร์เรอร์อันนี้เป็นวิจิมาวีเด็ดเนาะแต่เจ้านัดดีกาเล่สังเชาปารีเด็ดเนาะลูเล่ชิดเด็ดนัลเล่ชิดเด็ดนัดดีกาเล่สังเชาเด็ดเนาะชิดเช่นลูนันนัสังดัลเลียเนาะตะคุกาเล่นเนสัยมีไม่เอาปีเก้เด็ด แต่เนี่ยที่สิ่งที่เนาะมีไม่อยากพูดเนี่ยไม่ได้เนาะถ้าเรื่องปกุมิตาอาจจะเรื่องปกุเนาะเอร่าลินเนี่ยบัดเดิลอุดเนาะพยายามเล่นแต่กับพี่เบียเคเรพี่เบียคลีรีปอเนาะตะคุณนักคุณเล่าทุกทีอ่ะเนาะเราตะคุณนักคุณเล่าทุกทีอ่ะอังสุรา อดุปริตติตรงนี้มั้ยจับุเรจ้องยาดิมั้ยสว่าสีระบาเปเนาะคุณเบี้ยวแม่ยาดิเลยจับุมาเปแต่จำไม่สวยเนาะอกงติไม่ทันเลยเนาะแต่จำไม่ได้หมดล่ะเออแต่จำไม่แต่จำไม่ไม่ผิดขึ้นอ่ะมากะสวยเลยลุเล่นบวะเปตัยเยปะซูเร เออมากันลุเลียนบาลูดเลลูมีเย็นลำเปลี่ยนเนี่ยเป็นตัวยี่บาลูเลยเปลี่ยนเนาะใช่ยอดตายายีเลวเตะบาลูทาร์เลยจีนูเวก้าวเนี่ยตายาเวก้าวเนี่ยเอเยสุราลูไรเนจินาเวเป็นตัวยี่อุตโนมันไม่ใช่ลูมขันซาระมอลา บาซูพี่เปรตได้ยินตั้งนานเสียงตั้งแต่ยายกลีเนี่ยมีเจน่าเนจน่าทั้งเจน่าพี่ที่เป็นสุภาษิตมันได้ยินมั้ยเหรอทำไมไม่ตัวนู้นมันนิจยาไม่ใช่วูฮอดทำอะไรเออเปรตได้ยินมากระกระเส้นตาเลยโอ้ตุ่นที่มีเรื่องเส้นไล่ต่อนั่นเดียวกันตุ่นยาลีลาอูละโอ้ตั้งเส้นเอาลูเรจัยตาเว็บตุ่นเดือนไม่เป็นนั่นเถอะ ปลาลูดาอะลูเลี้ยดิเสียนเนี่ยตัวมาเผื่อเลี้ยละอะลูต้องเนี่ยต้องอย่างที่พี่ตาทำเลยเนาะเออเออเราลงนี่เลยข้าจะรอไปได้ยี่ยี่อะไรจีก้าที่วันนี้ข้าเรียนสุดโตเรียนไม่ไล่นี่ได้ลิไม่ไล่ต่อไปยากเห็นซะยากรับบ่เราที่วันนี้ก้าวหน้าเรียนลงนี่เลยข้าจะรอโตเรียนไม่มาเท่าเห็นซะก็ไม่ยาก จีโร่บาลเลยเป็นยังไงกงได้ตาโอซูพ่อยไปรอเออเราเชื่อมีคนน่าเชื่อผู้เล่าในบาร์เรสุตัวตอนเราเดินหน้าหัวบาลเลยเป็นยังไงสุราอาณาลุมาเจ้าท่าเวลีอาณาจอมเชื่อผู้ที่กองนี้ได้เป็นตัวบ้านนี้ตะไคร้เส้นเนี่ยเนี่ยตะไคร้เป็นตัวบ้านนี้ตะไคร้น่าเลย เออเส้นเนี่ยเนี่ยตะไคร้น่ะเส้นมันเองมู้เนาะอันนี้มาเส้นเป็นยังไงเป็นได้อดีตเนี่ยมันชีเรตเดรสันดาวมาดีลูเรียกงจีสุโก้ตีเร่เป็นได้เอร่าบายส์วันอาเลย เออมากันหลังจากนี้เราเป็นได้ยังเมตตาสิลูลามันสิลูละมากันหลังจากนั้นอเมียจูดเวล่ะอเมียดูข้าอยากพูดละเออเป็นไปได้นั่นเลยบุษรากาลีอเมียจูดเวลเดือดสุยเออเราบาลีเมตตาเวเออเมตตาเนี่ยนี่เป็นกูเป็นได้ยังเนาะตรีสังกัดของบาร์เรอ น่าเล่นในส่วนสิ่งที่เร่เด็กเหรอจ๊ะเนาะงั้นเราไม่ได้สิ่งที่บุกเรียนนี่เลยงั้นทุกข์ยาวมาเว้ไปได้ที่สันดอกเออไอ้มาฮ่าเด็กคนนี้ลูเรียนนี่เนี่ยลูมันเนี่ยร้านเนี่ยมาไอ้คนนี้พี่อันเนี่ยโอ้บีเล่บีร้อนนิ่งกว่าท่าเล่มันเนี่ยมือเปรตนะเราจะไม่ได้ยัย อาสวะสิเรเนาะถ้ารู้วิธีอารมณ์จับบุเรจ้าอย่างรีบโยระนั่นเป็นได้โอ้เนาะเนี่ยสบายเนี่ยสบายเล่นเทมาพิเศษเขี่ยเจ้าอย่างปอเนาะตามมาวดี
จ้าบุล่ะเราธรรมวิโรยะสัจจังมาเปรตได้เนเนลีเปียวมาเล่มเทนเนาะอุตินะเมเปตะบะดูเลอุตินะเมมาบิเปยะ3อย่างสิล่ะบิเปยะมากันติเยตามาวะติเยวาตุละตัตตะเปตะบะเนยะ เราทำมาวันนี้มากันดีเยวัดตุลาดได้ต้องยังสิเราทำมากันดีก็บรรลุลบิอุดินาเมนตียาวลาตเลยดาลีพิโอมาทำมาวันนี้บ่มากันดียังอยู่เนาะยาวลาเรจังวัดที่มาวันเรามากันดีเยมีบาริกะเนาะทุติมิลิกะเตจอเตจลาเรางารุติมิลิเนเต็นดอเรตุชามะสุบิชาราเปิดได้ เดี๋ยวลงเลยกูบ้าจุ๊มาไม่ได้บุหรุ่ดด้วยจีเลยอ่างาตมีเนี่ยมันเป็นมาไล่เดี๋ยวมันเต้นเดี๋ยวเดี๋ยวเต้นนี่เอามาเทมเรตัยตู้เบิกาบาตัวด้วยทะเลสูเมื่อสอบเพียสองงานจวาระด้วยรู้เมื่อสอบเพียเยี่ยยูเซงาเต้นตับเบรากูเพียเนาะเราเต้นตับเบรออ่างาตมีลีเนสเวนเราไล่มาเบ้เมื่อสอบเพียนั้นต้องเสียด้า วิโรธมีอยู่บ่เพียอโลอจุยอภิเนาะแล้วก็มาสุบิรอชอดเนี่ยสอบเพียอะไรมาบาบิโอเลสนัตมีเยเนาะมานัยเยตมีรอริวุเนาะลาบิพะนงอาตอมะเนาะงามาเสยบามามะผิดเกบูเด้เนาะจินจีจิงเกรีเนี่ยปิเนเดเมยะตมีสุยิงฉีพยาเนตอง ดูเจมูลุเมื่อสอบยากาเปลี่ยนไล่ท่ามากันนี่ยังอยู่เพื่อเมื่อสุรามเมื่อสอบยาตีเรดิสกับเปลี่ยนไล่ดังนั้นเมื่อบาลูเปลี่ยนเลสุยันตุมีบ้านเนี่ยเลี้ยรู้ยันไหนเนี่ยพิจกูมีลุเนาะมดตากรีตาบูนันบาราบินนันตัมบุติโดนาเอเซจินิจิงเงินเนี่ยพิจเนี่ยเมื่อตมีงาชีพยานเนี่ยดาวมาดูเจมูกว่าสุเปลี่ยนไล่ท่าไปไปไอ้มาเพียเล เมียเราไงเสียงไงเสียงเนี่ยเอเบียนตัวเราตัวนี้มากันดีอยู่เปลี่ยนผิวผิวเราอะไรมาอย่างนี้พูดตัวเรามากันดีเนี่ยเนี่ยองค์โบสเนาะเอามาดูเพียเลยอุดินามิติสตาไลต์มากันดีปัจจุบันเลยอุดินามิเอมีเพียผิวตัวเราเนาะเราอะไรเรามาเบิดได้ตัวมีเพียตัวยาวสีเดทมาดามาวดีกะเนี่ยสวาพยาเยเตียเนาะนายาบีปัจจุบันเราเลย โตดาบังพิจาระเดี๋ยวบ๊อบพิจาระเลยเราโตดาบังบุกุริสุรามเรนได้เบียดเดียดังอายเรนนาโตมาเนกเก็มปิโรมันนี่นายจับบุเรดีรอมีสวาพยาโกผู้กูเดี๋ยวเราโกน้าบุอควยยาเจนะเนาะเราอควยยาเจนะบาลุดเลสเนี่ยสวาพยาเนี่ยยันดังเราเรียกผู้กูยาบุสเนาะ ยังงั้นเราไปได้เนาะสาวนี่ก็ลงไปพิบุมีอะไรเนาะก็เจเจสมมาปะเราเห็นพยานในต่างอะไรก็ผู้บุษอปาวกลีเผาตาเอริกาสับบิลีดาเจเรนโซราบอลาราไปได้เนาะพยานในต่างอะไรผู้บุปาวกลีเผาไล่ตาเราพยานในต่างอะไรเราจะอะไรนั่นอะไรน่าสงสารนั่นกูรู้ไม่ได้ที่จะอะไรเนาะ เราเรียนอะไรเงี้ยเลยแต่มาวันนี้ก็ได้เจอเด็กที่ไปลุลัยเอร่าก็มากันนี่ก็บลูมาดูเสียงมาจิโลมาพิเอฟูอามิวมิวเจียนามากันนี่ก็เตะจังเจียนี่ไปได้เนาะเราแต่มาวันนี้สองตัวได้เชื่อมานะสองเนี่ยมามุ้ยเทโลเลยดีร้านเนาะท่านเลยตุลลตัวเกลี่ยเราหน้าสูบบลูมาเจียนยามายาเจียนี่เราเมื่อสัปดาห์เนาะ เอริทั้งมีก็จ้าละเรื่องมากันนี่ก็คนนั้นก็หิวเนี่ยเนาะมีสภาพจ้าละเรื่องมามีมิวเซียเลยเนาะปลุกมาลุลุไม่ยากเลยสมมติเนาะตามมาวิญญาณมีสภาพยังเด็กเป็นสุรอไอ้มาตุก็เจน่าเนาะเจดีย์อ่ะเสียงอะไรเป็นไรท่ะ
Hết đồng hồn là Thả lý Thật bí rõ Chịp bí vò bó Bí ngạc khai lệ tế sâu Vì đây tốt đồng hồn Tụi mẹ đẹp tật tí là Lô bí nè mù Rồi mọi người đi Câu chẳng nà nó Ở đây nè mẹ sâu mẹ này Yến tăng ngà rùi đuôi chả rồi Vì đây ạ xin mô phu bà bí lệ thả lệ Ở tí Bí bí rõ chắc khai lệ thả Tạm mạo rí Chắc bí lệ thả nó Khuôn đất gặp lý tài chế nhạc nè cố gồ gì Chính bây giờ đoạc khai nông ngã A xin mô mà chế phụ Phía nè Đăng ngà rồi rẽ bê lê đê chế nhạc Đi mô chế phụ Ê rà nè con chô ra Trùi là A xin mê nhì đoạc đông ngã chế mạc bê phụ Phía nè đăng ngà rồi rẽ chá rô Chế chùi rê Khá lâu xa ọng lâu thà Ê rì mạ ụ đê nạ Em nhớ đó là thuê bí rô bí thầy bá lâu thả lý A xây lưu rè miá nè biết thả Bí thầy bá nè biết thả lý Rê chê nông ngà tăm mà vô lý Bí ô rè nó Tú yê Tú nà mà xí nì rè tú yê lê ông nghe ta Nó mà mà mê ta ngái hà xí Ê rô mì mì ạ bó yô A xê mê nhì ạ bó yô Ngà rô gò mạ gàng jian nè mạ gàng lì a bò yò Bà zù a bò mạ mạ Sè sù rò dà mạ tùa jà nè Nó Mì tà lì Thà và Nó Tà mạ vò rì E rò alo Sò mạ lì dè chì mạ alo ngà A mì rò dà mạ chè vè nè alo bò mạ Mì tà lì bò bì rò nì rà U dì nà Mì anè khuè nè Eri miya ka pritai dhamma uri ro osu ji matua vene pe piyan la Uti na di piyan la ra Erao lu jiao long bi ro Chima kai mi lama kai mi pshita Adhamma shire dhamma ayyaka ta dhamma uri ye gong jesu go Tire Ti lo pshita Eri maare dhamma uri go piyan pi ro dhamma shara Erao dhamma uri ka Phaya Mushire Tangarori No, Mya Swa Phaya Khunloye Khunlopa Mesu Phaya Gautama Khai Nama La Ero Eri Maren Bredai Da Pazu Le Chale Pazu Lau Tha Le Shara Magandhi Ma La Ero Magandhi Tule Na So No Tumya Magang Jano Kopi Ranti Tora Be Ma La Ero Medaya Swa Ari Ma Bredai တခါတရားကြတော့ပြိတ္တရေပုံပြင်လို့ထင်တရားရှိပါတယ်တကယ်မေတ္တာကြီးမားတဲ့ပုဂ္ဂိုလ်တွေတို့ပြိတ္တရေတွေ့ဘူးမှာပါเนาะမြန်မာပြည်မှာเนาะခေတ်ဆက်ဆက်ပေါ်ခဲ့ဘူးပါတယ်မေတ္တာကြီးမားတဲ့ဆယ်တော်ကြီးတွေเนาะတကယ်မေတ္တာစွမ်းအားရှိတော်မူကြတဲ့ဆယ်တော်ကြီးရှိတယ်အဲ့ဒီမေတ္တာစွမ်းအားတွေနဲ့ပြိတ္တရေเนาะကဲကဲဘူးတဲ့အရာတွေအများကြီးရှိလိမ့်မယ်เนาะအဲ့တော့ဦးဇင်းတို့ ธรรมะเสียอุทิศแลยีเดสาวฤทธิ์เดมาดิมิตรเนี่ยปะติเดอาจารย์ญาติอะญาติปาเดเนาะเออกบ้าสิผิดเดคําမျိုးมาสรอยีเนาะมิตรหลั่นโพราမျိုးดิเนาะนวนนกองคว่เดเฉยมาเนาะดิบ่มาอายุเสร็จปิ๊ดတော့มิตรปูเดสรอยีตะเกมิตรอถုံวะตีหยอดตะเดปกโกฤทธิ์เยซ้อนอาปริตัยไม่ผิดฟูไม่ผิดနိုင်ဘူးလို့ပြောလို့မရဘူးเนาะ အဲ့ဒီမေတ္တာရဲ့အောက်မှာပရိသတ်ရေနော်အဲ့ဒီမေတ္တာညှို့ခံရတဲ့အောက်မှာအလုံးဟာပါသွားခဲ့ရတဲ့သက်တည်ရဲ့အများကြီးရှိခဲ့ဘူးလေမြတ်စွာဘုရားလည်းမေတ္တာနဲ့ညှို့ယူခဲ့ရတဲ့အဖြစ်တည်းအများကြီးရှိတယ်ပရိသတ်ရဲ့အောင်ခြင်းရှိပါမှာတော့မြတ်စွာဘုရားမေတ္တာနဲ့နိုင်ယူခဲ့ရတဲ့အောင်ခြင်းတွေရှိတယ်မဟုတ်လားဒါကြောင့်မေတ္တာရဲ့နော်စွာအားဟာတကယ်ကြီးပါတယ် อ๋อဒါတွေကယုံနေနေမှာမရှိပါဘူးပုံမြင်กว่าလို့မမှတ်ပါနဲ့ပြတဲ့ရေတကယ်ကိုလာကိုယ်စိတ်ထဲမှာနှစ်နှစ်ကာကာထပ်ပြီးတော့ပွားကြည့်ပါမေတ္တာအားကြီးလာရင်ဘယ်လက်နဲ့မှမတူးပါဘူးတဲ့เนาะလက်နဲ့ပြီးပါတယ်เนาะပေတ္တပါပြီးတာလေအဲကြောင့်မေတ္တာဆိုဘောမြထားရင်เนาะလက်နဲ့ဒီအစိတ်တွေမိတွေ မရောက်ဘူးအဲ့ဒီစွမ်းအားတွေရှိတယ်ဆိုတာမေတ္တာရဲ့အကျိုးစွမ်းအားတွေရှိတယ်ဆိုတာဥဒေင္ဟာ
ติเสจนานาเลเสจนาเนาะแล้วเจ้าเมตตาทับพี่รอสมัยปัจจุบันเมตตาทับพี่รอลบปะเมตตาทับพี่รอล่ะพอมีว่าถ้าสูรุษีอุดรนุนิทานยังเรียกว่าเลยนิชามะกุกุไรเลยอิชามะเวฮอดมั้งล่ะแล้วบีบีปะอันเดียร์เลยกูบอกมาจะเอามาลาไหนบูเลยเนาะแต่แล้วเนี่ยเสพีไม่ยอมดีเกสเซลีจิสวาเซลีติเลยเนาะ เราเช่นนั้นจีเปรตได้เบี้ยวเห็นเราตู้มาเก้าหนี้จีเวตู้รู้ว่าทุกข์ไม่ยอมเสียใจมุสุเรปกุ้งเช่นนั้นจีตู้รู้ว่าทุกข์ยอมเพื่อลูกมาไม่ลูกเขาจะมั่งละเออตู้เลยมันเบี้ยวเลยมันเบี้ยวเลยเลวเลยเออที่ปกุ้งดีบาลูกมาเลยเออตู้ยังก้าวจูพิเศษลูกก็ลูกมาก้าวจูพิเศษลูกสวยเปรตได้ด้วยจีเห็นก้าวเนี่ย เราเดี๋ยวเวมอละเราเก้าเนี่ยเราดีกว่าเปรตได้ยังอุดรนุก้าวมูลุขอราบาเวเก้าเนี่ยเราดีกว่าเราเวอุดรนุเนาะบาดายสักเล่าเนี่ยต้องเนาะกุดูลุเบียวราวะเนาะกุดูลุเบียวยังเปรตได้ยังบุรุษบาดารีมาลุที่ด้วยยาวเสียชีเลยก้าวมูลุเบียวไรยังปุ่นเช่น เราก้าวมุสุรามบาลเลลุทับโยยังก้าวเนี่ยเลวหาก้าวมุลุโยยังก้าวเนี่ยเลวหาเปรตได้ยังพระวัดามหาเลยเลวเดียวมั้งล่ะเลวเดียวด้วยจอมเปรตได้ยังตุรุลุบเชิดเอาเดียวมั้งล่ะเส้นอาจิลีก้าวมุมามิชิเวเนรเปรตได้ยังลุบเชิดเสียชีกุมิชิบุมั้งล่ะทับโยยังเปรตได้พระวัดามุดะปุกุริบาลุลุลับเชิดนี่ดีเลยก้าวมุสิโล บาซิโลเลยเราเก้ามือสุรามบาลเลลุไม่ยังเก้าเนี่ยเลวอ๋อตุรุเลเปรตได้ตุรุว่ากูคุณยี่เรลุเก้าเนี่ยพี่ดีเรลุเดมลุเปิกเก็บบุลาเอราเวเปรตได้เก้ามือว่าตีเวตีดิลุเวลุลุไม่ดิลุเวลุลุเปรตได้เอจูอารอชาราเวมอลาท่าเจ้าเราเก้าเนี่ยเลวดีเลวปีสุยันตุสัยฮะเช่นนั้นจีเนี่ยนะปัจจุบันเนี่ย ก้าวหนีละก้าวหนีเราตู้มันยิ่งยุ่งเสียบ้ามันไม่ชิวใครกันเนี่ยเลยไม่ชิววุฒิกันเนี่ยเลยไม่ชิวมโนกันเนี่ยเลยเราตู้ใส่ก็อเมริกาจีนนี่เลยอีเชนนี่ใส่จีวิสุยเอ็มเรดายี่ใส่เลยจีนนี่เนาะเราบ่าวเวเด็กนะย้อนอดมารียาลาวเอริดมารียาเอ็มเรดายี่ใส่เลยจีนนี่เนี่ยน่าเลยเราเปิดได้อุดรนุดิคันนากุยก็ สิกะสองยาระเป็นได้ดีขนาดกูยี่อะสุดยอดกันสิเดี๋ยวมาละสิท้าวเนาะสิบิวโรอะไรแบบนี้เป็นได้เนาะแล้วแต่ยังไงราจีระเนี่ยมาใส่หมูเนาะแล้วสิทธาจาวีส่วนเองเป็นเราไงอยู่ในปกุเอพี่ปงจ้าก็จิโร่สมบูรณ์เขาจะมาละสิบ่าวเองเนาะแล้วจะ เสด็จจีเลนเนี่ยปกติเมียนางาเลยปัจจุบันนี้อะไรจีเลนนี่เลยไอ้ปกติอะเจ้ามาอีเล็กคนเนี่ยปีเตอร์ปัจจุบันเราสุรศึกจีนี่เลยด้วยจังมุลุตุยเลจีบาร์เลยแต่จังตมารีเราเดินลบบาตมาท่าเราเดินลบบาบ้านาเราเดินลบบาตัวเดียร์ท่านเนี่ยปกติยกับยกเดือดสุราอะไรจังเสด็จจีรอตุยจีตัวละเด็กเหรอปีเตอร์ยกับยกเดือดสุราตุยจังพิจารณาหูพูดละ ถ้าไม่ลิขิตนักอุตุไม่ยาอะไรเออเด็กเราเปรตได้ถึงมีบุรายเดียร์ยาโยคะเปียบสิเลหกเดขณะกูจะมาสิเลสิเลสาบุเบลูราเบมลาเราคุ้นเส้นนั้นจีเมตตาบ่อยเมียนาเลจิเลมาเลอิจามาเลเนาะเราเดี๋ยวแม่เฉยมาเลยกูว่าบัดซุปมามะเนาะ มังกรเชื่อเกเรด้วยอันนี้อจูริกูเวสังเยเคราบเชิดด้วยเปรตได้บิโอบิโอจีตีเยวารีตียาวารีเนาะบามันเราสันเตียนเดียมาดูเวตียารีดีบีบีสุยเนี่ยเปรตได้เนาะคนกัดดมารีเรนี่นี่อากงนี่เรด้วยจังบิโอเอโนเมตตาจันเซนที่ยาวนี่เรด้วยอันนี้ปกติบาร์เรโรพิมาบุญที่ยาวปาลิเมเมปูมียาเนอดอมบิโอเอโนวิปัตนาเปมกูนายเกย์เนาะ เอาเถอะสูพิมาวุโนชาวปาลิเมตามิตาปัญญาเรจูบานะเดี๋ยวเราสวาจีเรนะ
Kau jodoh hari, amyai jana ini dimeta, alung kudi masih jaya, betaye, alung ha, ni cembu be mula, senjaji, kau jodoh lula raye, makau na, macam si cendaye suro, bahama gulaga mas sula dia, dekuma, mesirau, dajang kabama, luanira, decham hopau, meta wabe, surali dengan analisi cendawa, no. Ramadaya suara tiye di meda dia go pendaye memiru kune suasa naye kune sawya pa nune suasa naye nune sawya pa koyo noyo kuma aku matagi sejaya ni pendaye meda zansai om pendaye buah miaja ba lu dengah api taydonye na yeni dengu kawaji tu lu adire ayaha meda wabe lu pioja yene Nariyo sanda lokami yatam daudani kandari Darabarami daudani kandawa bauda dadeni Nariyo lunga sauda majang wabe lioya kwem yoga liwe Adin sautam yodami miyadu di Sana lokami uri daunde maungbyeleye Yang le jua jua kawadamada lay lata gainai Daudani kandari yata anay golu abhyayim biuleye Sabu dain kwen lu gain weyong bengen lai jago yata gedu Darabha ma dha yu to edu Pura tate ni pura miyaswa tata na la mingkava adwenai Parami dhouda ni amyo alaya po taiti Sayayanyi parami seva chimye miyarugo Kandewo bhyaynya sainya anayya leye Kava dain kwen dhamma gain weyong Pengen lagi aku yang tadi. Siaro sen kumara lingara sen tumia jipia di video ujoi dosai domani video betu beye si debong ye tengaye kalu kwen piwa pia Kebia dekat apa sih utuh mema kita kena sahaja bila ya, benda apa lek mian? Taru, taru, taru. Tadu, tadu, tadu. Tadu, tadu, tadu. Jarofia, video lu panjalu di mana?